စက်ကရှိူလဲတဲ့စက်နော်ရှိူလဲတဲ့စက်နောက်ဦးလဲရှိနေနော်မှားတယ်ရှိူလဲနောက်ဦးလဲတဲ့ဘာကိုကြည့်ရလဲခွေးသားလေးကိုကြည့်ရနော်ရှိူလဲလဲမှာခွေးသားလေးရှိူဆွဲတော့ဒါနောက်ဦးပြန်လဲခွေးသားလေးကနောက်ပြန်ရက်လာဒါအဲဒီအဲ့လိုမျိုးမတိခဲ့ဘူးနော်အဲ့တိုင်းလှည့်ပြီးတော့စမ်းကြည့်ရပြီးကားသေးပင်ငားပဲနော်ပင်ငားပင်စင်တာလေးကိုတခုချင်းတခုချင်းပြောပြအောင်ရောထဲမှာအကြည့်ထိုးတဲ့ဟာနော်ခြေလုံးငားလုံးအယောင်ဖိတ်ထိုးရတယ်ခြေလုံးငားလုံးကခြေလုံးလိုက်နဲ့အပေါ်ကထိုးမဲ့ဟာနဲ့တက်တက်ပြရတယ်ပြီးတော့ဒီမှာခြေဒါထိုးရတယ်နော်အဲ့ရနေပြီးတော့အတန်းချင်းငားလုံးရှိတယ်နော်အတန်းချင်းငားလုံးဒီသုံးလုံးကအကူသွားတယ်နောက်တစ်လုံးကကျတော့အပေါ်ကဝိုင်ပါလူပါဒါကတော့အောက်ကလူပါသွားတယ်အော်လူပါပဲတကယ်ပေါ့ဗျာဒါဒီမှာအဲဒီဘောကအုပ်တာလည်းမမြင်အောင်ဟမ်ဒါအခုဖွင့်ပေးထားတယ်ဒါတော့လိုက်ရင်ထုတ်ပြီးတော့မှခြေထိုးအောင်ဟမ်ခြေထိုးရဲ့ပုံစံတော့ပြီးတော့မှဒါလူပါကိုထိုးရတယ်ဟာအောက်ခြေထိုးရတာနောက်တစ်ခုကနောက်ဘောဝိုင်ပါခြေထိုးမယ်ဟမ်ဒါအောက်ခြေဘောဝိုင်ပါဒီဒါဒီကိုထိုးလာတယ်ထိုးလာတယ်ပြီးတော့ဒီမှာထုတ်တိုင်းကြည့်အဲ့ဘာပေါက်လေးရှိတယ်အဲ့ပေါက်လေးကိုထင်တာအဲ့ဒါကကိုးရတယ်ဟမ်ဒီကွာဒီခြေရင်းကမှထည့်ချက်ရတယ်ဟမ်ဒါကငမားကြီးနော်ဝိုင်ပါလူပါနောက်တစ်ခုကအဲ၃ယောက်နော်အဲ၃ယောက်ထိုးတဲ့ဟာဟောဒီကနေပြီးတော့ထိုးလာတယ်အဲ့မှာမလင်းရအောင်မခတ်အောင်သူအစ်တတိုင်းသွားရမယ်ဟမ်ပြီးရင်ဒီတုတ်တံမှာလည်းထိုးတယ်ပြီးပြန်ဆင်းလာတယ်အဲ့အမခြေရင်းဝင်းလေးရှိတယ်။အော်ငားပဲဆိုရင်ဒီခြေရင်းဝင်းလေးပါပါရတယ်။ဒါမျိုးဆိုရင်ညိရယ်။ပြီးရင်ရှေ့ကနေအဲ့ခြေကိုထိုးတယ်။အက်ကတော့ UY 3နဲ့နံပါတ်ကတော့ Y ပါလို့ပြောနေတယ်။နံပါတ်7463 3နောက်တစ်ခုကဘာလဲဆိုရင်ဒီတန်းရှင်း။တန်းရှင်းကတော့ပြီးနေမယ်။ပြီးနေမယ်ဆိုဟပါရ။နော်။ပြီးနေမယ်ဆိုဟပါရ။ဘာဖြစ်လို့လဲဆိုတော့အဲ့ခြေကိုဆွဲထုတ်ဖို့အဲအောင်ဆုံးသွားတယ်ခြေဆွဲထုတ်တယ်ဟာဗျာအဲ့လိုဟာပြီးတဲ့ဟာကိုလုတ်တဲ့ဟာအနောက်မှာလုတ်ပြီးတယ်ဒီရဲ့အနောက်မှာနော်ဒီရဲ့လေးကြီးနဲ့ဟာလေးဒီကောင်ကလုတ်ပြီးတယ်ဟာနင်းပြီးတယ်သူ့ဟာတဲ့ဟာလှည့်ပြီးတယ်ခြေတုတ်တန်နေဟာခြေတုတ်တန်နေကအဲ့လိုမျိုးဆွဲဖိချလိုက်တယ်နော်အဲ့လိုဖိရများရင်အချီကိုဆွဲယူတာများတယ်သူကသူ့ရဲ့ဟာတွေကချိန်လို့ရတယ်ပုံမှန်ကဒီခြေနေရဘုံတော့ဟာမရောမတင်းပုံစံမျိုးပဲကြည့်ပြီးချိန်ပြရအောင်။အရင်ဆွဲပြီးချလိုက်ရင်ခြေနိုင်ဆွဲထားတယ်။ဒီနေရာတုတ်တယ်။ဒီကောင်လည်းအဲ့လိုပဲ။ဒီအောင်းကအဲ့ရှိမပွင့်မပွင့်ဘူးဆိုရင်ဒီကောင်ကိုဆွဲတင်ပြီးလို့ရတယ်။ခြေပွင့်အောင်လည်းဒီကောင်ဆွဲတင်လိုက်ရင်ဒီအတန်းကိုသူခံလိုက်မှဆိုရင်ခြေကကိုပွင့်သွားတယ်။အောင်းမှာ။ဒီတန်းချင်းအနားမဟာဘူး။အဲ့တော့ဟာရဟာတယ်အဲ့ပြန်မထောက်ဘူးအဲ့ဒါကိုကြည့်တယ်ကြည့်ပြီးတော့နောက်မှာစပလိန်နဲ့ဆွဲထားတယ်ဒီကြောင်နော်ဟိုဘက်မှာတော့လေးကြီးရှိတယ်ချိန်နေတယ်ဟာဒီလေးကြီးကိုဖြည့်ပြီးချိန်နေရတယ်အတန်းရှင်းကိုဟာရဟိုကထောက်ထားတဲ့နယ်ကြီးကပါတယ်ဆိုရင်ဒါထောက်ထားတဲ့နယ်ကတော့ဒီရမ်းမမှလို့ပြီးထောက်ပြီးတာနော်ဒီရမ်းမလို့အပေါ်ဝိုင်ပါလူပါနဲ့တိုက်ပြီးမှဆိုလို့ပြန်ပြီးကိုထောက်တာအဲ့ရနေထောက်ထားလို့ရတယ်ဘီရမြောက်တဲ့ကောင်ဆွတ်မြောက်ရင် wifi ကြီးကိုအတင်းဆွတ်ကန်တဲ့အထိဖြစ်သွားမှာဆိုအဲ့ဒါကိုဘုကကနေထောက်ပြီးတော့ဘီရအဲ့လိုသဘုံမတော့လူပါကိုမကြည့်မိရဲ့မကြည့်ရဲ့အရင်မကန်တော့တဲ့အနေအားလို့ထုတ်တဲ့ပုံလေးနော်အဲ့တော့ဆုံးသွားပြီဆုံးသွားလို့ချင်းဒီတိုင်းနင်းထုတ်တယ်သူကခြိပ်ပတ်ငါးပင်ခြိပ်ပတ်နော်အထူး point မျိုးကြတော့အဲ့လိုမဟုတ်ဘူးဟိုနင်းမထုတ်ဘူးနော်ဒါထဲမှာရက်တဲ့ဟာဒါငိုးချိန်နေကြတော့အဲ့တန်းချင်းလေးကဟာမှာထုတ်ပြီးနော်အဲ့ဒါထဲမှာရက်တဲ့တော့ဘယ်လိုလဲဒီတော့မှထုတ်လိုက်တယ်အဲ့နားမှာနင်းရက်လိုက်တာအဲ့လိုချိန်မျိုးကြတော့ကျွန်တော်ဘေးကိုထည့်ပြီးတော့ဆွဲထုတ်တဲ့ဒီမှာရှီရော့